အားလုံးပဲမင်္ဂလာပါရှင်။ကျွန်တော်တို့ခုတင်ဆက်ပေးမှာတော့ကုန်းမောင်ခေယာဇဝင်းနေထဲမှာထင်ရှားကြော်ကြားခဲ့တဲ့အမျိုးသမီးများအကြောင်းကိုပြောပြပေးသွားမယ်။ယာဇဝင်းနေကအိဋ္ဌိယဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်။ပရိသတ်ကြီးရဲ့ကုန်းမောင်ခေရဲ့ထင်ရှားလာတဲ့နန်းတွင်းလူသက်ပွဲစီမှာဘရင်တော်ဝင်သွေးပေါင်းများစွာအသက်ဆုံးရှုံးခဲ့ရပြီးအရေးအချင်းပေါင်းများစွာကိုလည်းစတေးပစ်ခဲ့ရပါတယ်။ဒါကြောင့်ဗမာထီနန်းကိုထိမ့်သိမ့်မှုအတွက်အမြုံအမြင်ရှိပြီးဇာတိမှန်ပြင်းထန်တဲ့နန်းညွန့်နန်းလျောင်မပေါ်ပေါက်ခဲ့ပါဘူး။စိတ်ဓာတ်နူးညံ့တဲ့တိဘောဘရင်နဲ့ဇာတိမှန်ထက်တန်သောညာတိုင်းပြည်အရေးကိုလုံးဝနားမလည်တဲ့စူဖျားလက်ရဲ့လက်ထင်မှာဗမာပြည်ဟာသူ့ကျွံဘဝကိုကျရောက်ခဲ့ပါတယ်။ဒါပေမဲ့အဆိုပါတီဘောပြည်နဲ့စူဖျားလက်ရဲ့ရှင်သွေးတော်တွေထဲမှာတော့ဗမာထီနန်ပြန်လည်ရယူရေးအတွက်ပြေဝရတဲ့အမျော်အမြင်ထက်သန်တဲ့လှုပ်ဆောင်ချက်တွေနဲ့အတူအရေးအချင်းရှိတဲ့အာခအမျိုးသမီးတူဖွားမြင်ခဲ့ပါတယ်။သူမကတော့စထုထသမီးတော်လို့အင်္ဂလိပ်များကခေါ်ဆိုကြတဲ့အရှင်ထိတ်ဆုမြတ်ဖျားကလေးပဲဖြစ်ပါတယအင်္ဂလိပ်အစိုးရကသမီးတော်အားလုံးကိုအင်္ဂလိပ်စာသင်ကြားပေးရမှာလေအရှင်ထိတ်ဆုမြတ်ဖျားကလေးတဦးရဲသာထူးထူးချွန်ချွန်တက်မြောက်ခဲ့တာကြောင့်ဖခင်တီဘောဘီရင်ကထွေးဆုံးသမီးတော်လေးအတွက်သူ့ရဲ့ကိုယ်ပိုင်ရံမုံငွေတွေကနေနှစ်စဉ်85ရူပီချီးမြှင့်ခဲ့ပါတယ်ဒီလိုနဲ့အကြီးတော်စုဖျားလေးကွယ်လွန်သွားတဲ့နောက်မှာတော့အိမ်တော်တာဝန်ကိုကျေပွန်စွာထမ်းဆောင်နိုင်ခဲ့ပြီးအမိအဖရဲ့အရှိပေးမှုကိုရရှိတဲ့စထုထသမီးတော်လေးဟာမိသားစုအပေါ်ဩဇာလွှမ်းမိုးသူဖြစ်လာခဲ့ပါတယ်။ဒါကြောင့်ပဲအမဖြစ်သူဒုတိယသမီးတော်ကနန်းတွင်းအစီကံတဦးရဲ့သားနဲ့ချစ်ကြိုက်နေတာကိုသိရှိသွားတဲ့အခါမှာတော့အပြင်းထန်ပဲတဆီကန့်ကွက်ခဲ့ပါတယ်။သူမကိုရိုင်းကလည်းချစ်ရေးဆိုလာသူအင်္ဂလိပ်အမှုရမ်းတွေကိုညှင်းပယ်ခဲ့ပြီးယာစမန်အပြည့်နဲ့နေထိုင်ခဲ့ပါတယ်။ညမကြောင်မီမှာပဲဖခင်ဖြစ်သူတိဘောပြင်းနဲ့ရာဆန်သွားခဲ့ပြီးမေတော်စုဖျားလက်ကစာပနအခမ်းအနားအတွက်ရူပင်းငွေ1000ကျွဲ3ဆွဲလိုကြောင်းအင်္ဂလိပ်အစိုးရကိုတောင်းဆိုခဲ့ပါတယ်။အင်္ဂလိပ်တို့ကဒုတိယသမီးတော်ရဲ့မင်္ဂလာပွဲကိုအကြောင်းပြနေတဲ့အတွက်စထုထသမီးတော်နဲ့တသားရင်းဖြစ်နေတဲ့စုဖျားလက်ကကျေးကျွန်းတူနဲ့လက်ထက်မဲ့ပွဲကိုသဘောမတူကြောင်းနဲ့စာပနကိစ္စကသာပိုအရေးကြီးကြောင်းပြန်ပြောခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့စထုထသမီးတော်နဲ့အင်္ဂလိပ်အစိုးရအကြားဆက်ဆံရေးပိုပြီးတင်းမာလာခဲ့ပါတယ်။သဗနာပွဲအတွက်ကုန်ကြစည်းငွေတောင်းခံမှုကိုအကြိမ်ကြိမ်အခါခါပြန်အလှန်ပြောဆိုခဲ့ပြီးနောက်မှာတော့အင်္ဂလိပ်အစိုးရကရူပီးငွေ1000ငွေထုတ်ပေးခဲ့ပါတယ်။ဒါပေမဲ့စုဖျားလက်နဲ့စထုထသမီးတော်ကတော့ဒုတိယသမီးတော်ရဲ့မင်္ဂလာပွဲကိုနှောင့်နှေးစေလိုတာကတကြောင်တီဘောဘီရင်မင်းမြတ်ရဲ့အယိုးပြာကိုမန္တလေးနေပြည်တော်ကိုပြန်လည်တည်ဆောင်လိုတာကတကြောင်လို့နဲ့သဗနာပွဲကိုအလင်းစလိုဆောင်ရွက်ခြင်းမရှိကြပါဘူး။ဒီဘောဘီရင်ရဲ့အယိုးပြာကိုမန္တလေးမှာမြုပ်နှံမဲ့ကိစ္စနဲ့ပတ်သက်ပြီးစထုထသမီးတော်နဲ့အင်္ဂလိပ်အစိုးရတို့ကြားအခြေတင်ပြောဆိုမှုတွေလည်းဖြစ်ပွားခဲ့ပါတယ်။ဒါပေမဲ့လည်းဗမာပြည်သူလူထုအုံကြွလာမအောင်မလိုလားတဲ့အင်္ဂလိပ်အစိုးရကဒီဘောဘီရင်ရဲ့အယိုးပြာကိုရန်နာဂီရီမှာပဲမြုပ်နှံစေခဲ့ပါတယ်။ဒီအချက်ကိုကောင်းစွာရိပ်ဆောင်မိသွားတဲ့စထုထသမီးတော်ဟာပြည်တော်ပြန်ခွင့်ကိုသဘောတူခဲ့ပြီးဗမာထီနန်ပြန်လည်ရရှိရေးအတွက်ကြိုးပမ်းခဲ့ပါတော့တယ်။စုဖျားလက်ကလည်းစထုထသမီးတော်ရဲ့လှုပ်ဆောင်ချက်မှန်သမျှကို
လိုလားစွာနဲ့ခွင့်ပြုပေးချပြီးအားပေးချက်ခံခဲ့ပါတယ်။စူဖျားလက်ရဲ့တည်တန်းစာအရသူမကွယ်လွန်ပြီးတဲ့နောက်စီမံခန့်ခွဲမှုအလုံးကိုစထုတ်ထသမီးတော်ရဲ့လက်ကိုလွှဲအပ်သွားမှာဖြစ်ကြောင်းရေးသားခဲ့တယ်လို့သိရပါတယ်။အဲဒီအချိန်ကအင်္ဂလိပ်အစိုးရဟာတော်ဝင်အနယ်ဘွားတွေရဲ့အမည်ရင်းဖွဲတော်သုံးဆွဲပိုင်ခွင့်ကိုပိတ်ပင်ချတဲ့အပြင်ညီမချင်းတွဲဆောင်မှုကိုလည်းတားမြစ်ထားခဲ့ပါတယ်။ဒီလိုတားမြစ်ရတဲ့အကြောင်းရင်းကမဟာစီမဟာသွေးမင်းသမီးနှစ်ပါးပူးပေါင်းခဲ့ရင်တိုင်းသူပြည်သားတွေအားကျက်လာပြီးပြည်ရင်းပုံကန်သူများပြားလာနိုင်တာကြောင့်ဖြစ်ပါတယ်။ဒါကြောင့်တော်ဝင်မိသားစုကိုမြန်မာပြည်သူလူထုရှေ့မှာအလိုအပ်တာထက်ပိုပြီးတော့ချိုးနှံကဆက်ဆံခဲ့ပါတယ်။ဒါကိုတွန်းလှန်ခဲ့တဲ့သူဟာစထုတ်ထသမီးရောပါ1930ပြည့်နှစ်မှာစထုတ်ထသမီးတော်ဟာအင်္ဂလိပ်အစိုးရထံကဗမာထီနန်ကိုပြန်လည်တောင်းယူခဲ့ပါတယ်ထီနန်အပြင်အရှင်နှစ်ပါးယရနာဂီကြီးကိုပါတော်မူစဉ်တုန်းကကာနက်စလေတင်စီအနှံခဲ့တဲ့ယရနာပစ္စည်းတွေမင်းနဲ့မိဖုရားနှစ်ပါးကသမီးတော်ရဲ့အတွက်ထားရှိခဲ့တဲ့စိုက်ပျိုးမြေတွေကိုလည်းပြန်လည်ပေးအပ်ဖို့တင်ပြခဲ့ပါတယ်ဒီတင်ပြလွှာကိုပထမအကြိမ်ဖြစ်အင်္ဂလိပ်အစိုးရအိန္ဒိယအစိုးရနဲ့ဗမာအစိုးရတို့စီကိုပေးပို့ခဲ့ရမှာတော့အကြောင်းပြန်ကြားခြင်းမရှိခဲ့တာကြောင့်1932ခုနှစ်ဒီဇင်ဘာလ15ရက်နေ့မှာထပ်မံတင်သွင်းခဲ့ပြီးကိုရီးကိုရာကိစ္စများလို့ခေါင်းစီးထက်ခဲ့ပါတယ်။မြန်မာပြည်တွင်းမှာတော့စထုတ်ထသမီးရောဤအရေးတော်ပုံစာတန်းလို့လူသိများပါတယ်။ဒုတိယအကြိမ်ပေးပို့ရမှာတော့နိုင်ငံအသီးသီးရဲ့ခေါင်းဆောင်တွေကိုပါအရေးတော်ပုံစာတန်းရဲ့မိတ္တူတွေပေးပို့ခဲ့ပါတယ်။ထုတ်ထသမီးတော်ရဲ့အရေးတော်ပုံစာရန်အရာသိသိခံရတဲ့ယရနာပစ္စည်းတွေကိုမပေးအပ်နိုင်မှာကကျော်ကြီးငွေပေးအပ်ရန်ဗမာပြည်ရဲ့အရေးခင်ကိစ္စတွေကိုဆောင်ရွက်နိုင်မှုအတွက်တလရူပီ1000ပေးအပ်ဖို့လဲထည့်သွင်းရေးသားထားခဲ့ပါတယ်ထုတ်ထသမီးတော်ရဲ့စန္ဒကအောက်ဗမာပြည်နဲ့အထက်ဗမာပြည်ကိုပြန်လည်စုစည်းပြီးတတိတနန်းထူထောင်ကဗမာထီးနှံကိုသူမထံလွှဲအပ်ပြီးတော့ဗြိတိရှားလက်အောက်ခံတိုင်းပြည်အဖြစ်အောက်ချုပ်ခွင့်ပေးဖို့ပဲဖြစ်ပါတယ်။ဒါပေမဲ့သူမရဲ့တောင်းဆိုချက်ဟာအင်္ဂလိပ်အစိုးရကိုမျက်ခုံးလှုပ်စေခဲ့ပြီးစထုတ်ထသမီးတော်ကိုတပုံမင်းသမီးအဖြစ်သတ်မှတ်လို့မော်လမြိုင်ကိုပြောင်းရွှေ့နေထိုင်ဖို့အမိန့်ချမှတ်ခဲ့ပါတယ်။စထုတ်ထသမီးတော်ကညှဉ်းဆန်တဲ့အတွက်ပင်စင်လာစာငွေရုပ်သိမ်းမယ်ဆိုပြီးအင်္ဂလိပ်အစိုးရကချိန်ချောက်ခဲ့ပေမဲ့လည်းစထုတ်ထသမီးတော်ကတော့အံခဲလို့သူမရဲ့နေရက်ကနေတဖွားမှမခွာနိုင်ဘူးလို့တန်နိုင်ထန်ချပြီးပင်စင်လာစာတိမ့်သည့်တိုင်အောင်မင်းနေမြေအတိုင်းဆက်လက်နေထိုင်ခဲ့ပါတယ်။သူမအနေနဲ့ပထမဆုံးစိုက်ပျိုးစားတောက်လို့ရမယ့်အသီးနှံမျိုးစေ့တွေနဲ့ပေါက်တူး၊ဂေါ်ပြား၊စက်ကူပန်းလုပ်ဖို့ကုန်ကျန်းပစ္စည်းတွေဝယ်ယူစုဆောင်စီပြီးဒုတိယအနေနဲ့စံအိမ်တော်အတွင်းမှာရှိနေတဲ့ကြေးကျုံဝန်ထမ်းတွေကိုခေါ်ယူရှင်းပြပြီးတော့အခုလာမှစလို့လာစာမပေးနိုင်တော့ကြောင်းအလို့ရှိရာထွက်သွားနိုင်ကြောင်းပြောကြားခဲ့ပါတယ်။ကျေကျော်နေရတော့သခင်မအနာမှာပဲနေထိုင်မှမယ်ဆိုပြီးတညီတညတ်တဲ့ပြောဆိုကြသလိုသူတို့မှရှိတဲ့လက်ဝတ်လက်စားတွေကိုပါပေးအပ်ကြတဲ့အတွက်စထုတ်ထသမီးရော်လေးခင်ဗျာမျက်ရည်ကျခဲ့ရရှာပါတယ်တတရအနေနဲ့ကတော့သူရဲ့သားတော်သမီးရော်တွေကိုမွေးစားလို့သူရှိကမွေးစားနိုင်ကြောင်းနိုင်ငံပိုင်သတင်းစာကနေတစင်ကြေညာလိုက်ပါတယ်ဒီကြေညာချက်ကိုကြားရတဲ့အခါအားလုံးတောက်တခေါက်ခေါက်နဲ့စိတ်မနိုင်ခဲမရဖြစ်ကုန်ကြပါတော့တယ်။နှုတ်ညာသားတော်တော်ဖရားကလေးနဲ့အငယ်ဆုံးသမီးတော်ထိတ်ဆုဖရားလေးကိုမင်းကတော်ကြီးမိသားစုကမွေးစားဖို့ဆိုပြီးကားနဲ့လာခေါ်ကြရမှာတော့အထင်းတော်ကြီးလင်မယားနှစ်ယောက်ကကလေးရင်နဲ့မခွဲနိုင်ဘူးဆိုပြီးပခုံးပေါ်ထမ်းပြေးကြပါတယ်။ဆိုင်အတွင်းမှာလဲအော်ဟစ်ငိုယိုတန်တွေနဲ့စူညံပွက်လို့ရိုက်လို့နေရပုံနောက်ဆုံးမှာတော့စထုတ်ထသမီးတော်ကိုယ်တိုင်မျက်ရည်ဆက်လက်နဲ့ဖြောင်းဖျားတဲ့အတွက်မောင်နှမနှစ်ယောက်စလုံးကိုမင်းကတော်ကြီးတို့မိသားစုကအသာတကြီးပဲခေါ်ဆောင်သွားနိုင်ခဲ့ကြပါတယ်ထွက်ခွာသွားတဲ့သားသမီးတွေကိုကြည့်ရင်ရှင်းစို့ပြီးလဲကျသွားတဲ့စထုတ်ထသမီးတော်ဟာဗမာထီးနှံပြန်လဲရယူရေးအတွက်တော့အာမနဲခဲ့ပါဦးသူမကိုယ်တိုင်ဦးဆောင်ပြီးနောက်တော်ပါကြေးကျုံတွေအပြင်ဝင်ရလာတဲ့လူတူးနဲ့အတူစက်ကူပန်းတွေဖန်တီးရောင်းချလို့ရမုံငွေရှောက်ဖွေခဲ့ကြပါတယ်
ချုပ်ထသမီးတော်ရဲ့ခင်မွန်းတဲ့နဲ့အမျိုးသားတွေဟာစိုက်ပျိုးရေးလုပ်ငန်းကိုလုပ်ကင်ကြသလိုချက်ပြုတ်သူတွေကလည်းချက်ကြပြုတ်ကြနဲ့စိုက်အိမ်တော်တဝန်းမှာလူတွေပြားပန်းခက်ပြင်းနှံ့နေခဲ့ပါတယ်။စက်ကူပန်းနဲ့ဟင်းသီးဟင်းရွက်တွေကိုလည်းဝယ်ယူသူများလာပြီးလူရာထက်အဖိုးအခပိုးပေးကြအလူငွေတွေထည့်ကြနဲ့နောက်ဆုံးမှာတော့ငွေလက်ခံဌာနတည်တံဖွင့်ရတဲ့အထိကျေပြတ်လာခဲ့ပါတယ်။ဒါပေမဲ့ပင်စင်လာစာတစ်ခုရဲပေါ်ရက်တည်နေရုံနဲ့စထုဒ္ဓသမီးတော်လေးတို့ဟာအချိန်ကြာလာတဲ့အမျှဒီနည်းအတိုင်းဆက်လက်ရက်တည်ဖို့တော့မလွယ်ကူခဲ့ပါဘူး။ကွယ်ကွယ်အပြားပြားဖြစ်သွားတဲ့မိသားစုနဲ့တကွာအားလုံးသောအခြေအနေတွေကိုထိမ့်သိမ့်မှုနောက်ဆုံးမှာတော့မော်လမြိုင်ကိုပြောင်းရွှေ့ဖို့သဘောတူလက်ခံလိုက်ရပါတော့တယ်မော်လမြိုင်မှာမော်လူမျိုးအများစုရှိတာကြောင့်ထုတ်ထသမီးတော်တယောက်အဲ့ဒီကိုရှောက်သွားတာကဘာထူးခြားမှုမှဖြစ်မလာခဲ့ပါဘူးဒီလိုနဲ့မော်လမြိုင်ကိုပြောင်းရွှေ့ပြီးတဲ့နောက်ထုတ်ထသမီးတော်ဟာလူရောစိတ်ပါကျမ်းမာတဲ့ဟန်ပန်မရှိတော့ဘူးလို့ဒါသမီးတွေကဆိုပါတယ်မေရောမျက်နှာကအမြဲတမ်းကျဉ်းမာနေပြီးကြေကွယ်ဝမ်းနည်းနေတဲ့ပုံစံကိုအရှင်းသားမြင်ရတယ်လို့ကလေးများပြောလို့ရှိကြပါတယ်1926ခုနှစ်မှာတော့တတ်တော်49နှစ်ပဲရှိသေးတဲ့စထုထသမီးတော်ဟာမော်လမြိုင်မြို့မှာပဲကွယ်လွန်ခဲ့ရှာပါတယ်။ကွယ်လွန်တဲ့အကြောင်းရင်းကိုတော့တိတိပပဘသူမှမသိကြပဲ။ကင်ဆာရောဂါ၊ကြောက်ရောဂါ၊အစိတ်ခက်ခံရတာ။စသဖြင့်အမျိုးမျိုးဝေဖန်ပြောဆိုမှုတွေရှိခဲ့ကြပါတယ်။တော်ဝင်တလီထုံးနှန်းတွေကိုမျက်ကွယ်ပြုပြီးလက်တွေ့ကျတဲ့ခင်မွန်းတဲ့ကစထုထသမီးတော်ရဲ့အလောင်းကိုခက်မြန်မြန်ပဲတကြိုလိုက်တဲ့အတွက်အများပြည်သူတွေတန်တရားဝင်ခဲ့ကြပါတယ်အင်္ဂလိပ်ဆိုရကတော့စထုထသမီးတော်တည်ဆုံမှုနဲ့ပတ်သက်ပြီးခင်မွန်းဖြစ်သူကိုတန်တရားရှိတဲ့အတွက်ထဲထားတဲ့အယိုးအိုးကိုတော့ပြန်ဖော်ယူပြီးစစ်ဆေးခဲ့ပါတယ်အကြောင်းကတော့ကျမ်းမာနေစေရှိတဲ့စထုထသမီးတော်ရုပ်တရက်ကွယ်လွန်ရခြင်းပါဇက်ကနေအညိုရောင်အရေးတွေစီးကျနေခြင်းမတည်ဆုံမီကခင်မွန်းဖြစ်သူနဲ့စထုထသမီးတော်တို့ဆက်ဆံရေးအဆင်မပြေမှုတွေရှိခြင်းတေဆုံးပြီးနောက်အလင်းအမြန်တကြွချင်းတို့ကြောင့်ပဲဖြစ်ပါတယ်။ဒါမဲ့လည်းဓာတ်ခွဲစစ်ဆေးရမှာတော့အစိမ့်နဲ့ပတ်သက်တဲ့တဆုံတရားမရှိလို့အဖြေထွက်ခဲ့တာကြောင့်ထုတ်ထသမီးရောကွယ်လွန်ခဲ့ရတဲ့အကြောင်းရင်းကိုဘသူမှတည်တည်ချာချာမသိရဘဲဇဝေဇဝါမေးခွန်းနေနဲ့သာအဆုံးသတ်သွားခဲ့ရပါတယ်။တကယ်လို့များထုတ်ထသမီးတော်မှသာအချိန်လုံလောက်စွာဆက်လက်ရှင်သန်ရရှိခဲ့မယ်ဆိုရင်မြမပြည်ကြီးရဲ့သမိုင်းကြောင်းဟာတမျိုးတစ်ပုံပြောင်းလဲသွားနိုင်မလားလေလို့ထွေးဆမိပါတယ်။ပရိသတ်ကြီးတို့ကဟောတိဘောဘီရင်ရဲ့သမီးအထွေးဆုံးလေးအရှင်ထိတ်ဆုမြတ်ဖျားလေးနဲ့ပတ်သက်ပြီးတော့ဘလို့ထင်မြင်ချက်များရှိပါသလဲရှင်။ဟုတ်ကဲ့အဆုံးထိနားဆင်ပြီးလို့ကျေးဇူးတင်ပါတယ်ရှင်။နောက်ထပ်အစီအစဉ်ဒီမှာပြန်လည်ဆုံတွေ့ကြပါမယ်။ဒီကနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကိုအားလုံးပဲသဘောကျနှစ်ချိုက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်ထပ်ပြီးတော့လည်းအခုလိုစိတ်ဝင်စားဝယ်ကောင်းတဲ့ရာဇဝင်နေရအဋ္ဌိယရရဲ့အကြောင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်နှာစင်အားပေးဖို့မမေ့ပါနဲ့နော်။နောက်ထပ်အစီအစဉ်မှာပြန်ဆောင်တွေ့ပါမယ်ရှင်။